CB မော်လာဦးလိုပေါင်းမီကိုဝတ်တက်ကြတဲ့သူတို့လေးတွေဟာသူတို့ရဲ့ဝတ်စားဆင်ရင်မှုကိုဘယ်လောက်ထိတန်ဖိုးထားလဲဆိုရင်လူရာသီလိုပူပြင်းတဲ့အချိန်မျိုးမှာတော့ချွေးထုတ်ခန်းလို့အသုံးပြုကြပါတယ်လိုက်ဖို့ထုံမှန်းသိအောင်လဲတီကောင်စားပတ်ခံရတယ်လို့ညင်ညင်မနေပဲရွာစီလုံးနေတက်ပါသေးတယ်ကင်မရာကိုလည်းကျွေးရှင်လို့သဘောထားပြီးအုံဒီမဲ့အောင်စပင်ကီနဲ့ခေါင်းကိုအမြဲရှောင်နေတက်ပါသေးတယ်လေးဖြတ်ထားလို့လည်းဖြစ်နိုင်ပါတယ်ကြီးပြီးသားအောက်ပိုင်းကိုပိုကြည့်အောင်လှုပ်တက်ကြလို့မုံလာဦးဖြူနဲ့တော့သွားတူနေပါသေးတယ်သူတို့လေးတွေအသုံးပြုတဲ့အသုံးဆောင်တွေရဲ့ဈေးနှုန်းကိုဘယ်သူမှမမေးရင်သွယ်ဝိုက်ဖြေတက်ကြပြီးတယောက်ယောက်ကမေးလိုက်ရင်လိုက်စုံစမ်းခိုင်းပါတယ်ခြေထောက်ကြွက်သားတောက်တင်းစီဖို့အတွက်ကိုလည်းခုံဖက်နဲ့လိုတောက်ဖက်နဲ့လိုနဲ့ဖက်နဲ့ကိုလည်းအလေးခံဝတ်ဆင်တက်ကြပါသေးတယ်ဘာဖက်နဲ့လဲဆိုတာကျွန်တော်တော်သားဖြစ်လို့မသိပါဘူးတိတဲ့သူများရှိရင်ခေါင်းမမှာပြောပြပေးသွားဖို့တောင်းဆိုလိုက်ပါတယ်လက်ကိုလည်းကြောဆွဲနေတယ်လို့လှုပ်တက်တာဟာသူတို့ရဲ့အကူပိုင်းအထာတွေပါဘာအထာလဲဆိုတာအဲ့ဒါလည်းကျွန်တော်မသိပါဘူးအုပ်စုလိုက်ရန်ဖြစ်ရတာဝါသနာပါလို့ပလာဇာလိုနေရာမျိုးတွေမှာမကျေနပ်ချက်တွေနဲ့ခြေထောက်အညောင်းခံပြီးလိုက်ရှာတက်ကြပါသေးတယ်ကျွန်တော်သိတာဆိုလို့နောက်ထပ်ဒီလိုဗီဒီယိုတွေကိုအစီနာအောင်တင်ဆက်ပေးအောင်မှဖြစ်လို့လိုအပ်ရင်ဘလော့ထားဖို့ကိုလည်းတိုက်တွန်းလိုက်ပါတယ်